ကျောင်းသားတွေတခုပြီးတခုစတိုက်ရိုက်ကူလာခဲ့ပြီးသတ္တရေအဖျားဖျားနဲ့တော်ဝင်ဆိုင်တဲ့အလှတရားတွေကိုပြန်လည်မြင်တွေ့ရတော့မှာဖြစ်တဲ့တရုတ်ဆောင်အင်ဒရာကျော်စင်မင်္ဂလာပါပရိသတ်ကြီးပရိသတ်တွေကဦးဝဲလို့ချက်စနုံနဲ့ခေါ်ကြတယ်တရုတ်ဆောင်အင်ဒရာကျော်စင်ကတော့နိုင်ငံရေးပြောင်းလဲတွေဖြစ်ပြီးတဲ့နောက်နှုပညာလုပ်တွေကိုခေတ္တခဏရထားခဲ့တယ်နိုင်ငံကျော်နှုပညာရှင်တယောက်ဖြ
ဒီနေ့ပိုင်းထဲမှာတော့ကျောင်းသားလေးတွေကိုလက်ခံရှိုက်ကူလာခဲ့ကအခုကနေစပြီးပြည်သူ့နဲ့အင်အားကျဆင်းကိုလွမ်းနေကြတဲ့ပြည်သက်တွေရဲ့အတွက်အရင်ကလိုအနုပညာလှူရှားမှုတွေကိုပြန်လည်မြင်တွေ့ခွင့်ရရှိတော့မှာလည်းဖြစ်ပါတယ် ပြီးခဲ့တဲ့လပိုင်းရက်တွေမှာဆိုရင်လေအင်နာကျော်စင်တို့မိသားစုကထိုင်းနိုင်ငံဘန်ကောက်မြို့ကဆေးရုံတစ်ခုအတွက်ကြောင်ညာရိုက်ကူးပေးခဲ့တာဖြစ်ပြီးအဆိုပါကြောင်ညာဓာတ်ပုံတွေကလည်းပြည်သက်တွေအကြိုက်တွေ့ခဲ့ကြပါတယ် ဒီကြောင်ညာလေးထဲမှာတော့အင်နာကျော်စင်ရဲ့တော်ဝင်ဆန်တဲ့အလှတရားတွေကိုပြည်သက်တွေကပြန်လည်မြင်တွေ့ကြရမှာလည်းဖြစ်ပါတယ်။ ပရိသတ်ကြီးလည်းတရုတ်ဆောင်အင်နာကျော်စင်ရဲ့စက်တီရဲ့ဖျားဖျားနဲ့တော်ဝင်ဆန်တဲ့အလှတရားတွေကိုရင်သက်ရှုမော်ဝေခန်းစားကြည့်ရှုပေးကြပါအောင်ရှင်။